နေရာဒေသတည်တည်မှာတန်ရာကဆွေမျိုးတွေအားလုံးပဲမင်္ဂလာပါရှင်ကျမကတော့ဆရာမငွေကြပြီဖြစ်ပါရဲ့နော်အခု2025ဆယ်လပိုင်းတလစာအတွက်စနေသားသမီးတွေရဲ့တလစာကံကြမ္မာကိုခံမှန်းအကြံပြုပေးမှာဖြစ်ပါတယ်ပေါ့နော်ဒီလိုအကြံပြုပေးတဲ့နေရာမှာကျမကတော့အချက်5ချက်နဲ့အကြံပြုပေးမှာဖြစ်ပါတယ်ကျမကတော့ကျမရေကိုဦးစားပေးတဲ့သူဆိုတော့နံပါတ်1ကျမရေနံပါတ်2စီးပွားရေးနဲ့နံပါတ်2အခြေရေးနဲ့အိမ်တော်ရေးနံပါတ်3စီးပွားရေးနဲ့ငွေကြေးကိစ္စနံပါတ်4ပညာရေးနံပါတ်5ခရီးသွားလာခြင်းတို့ဖြစ်ပါတယ်ရှင်နော်ကဲနံပါတ်1အနေနဲ့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့စိတ်ရှုပ်ထွေးစရာတွေရှိတယ်ပေါ့နော်ဒါလောက်ပါပဲနော်ဟိုလိုကျမ်းမာရေးခန္ဓာကျမ်းမာရေးတော့မရှိပါဘူးနော်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်စိတ်ရှုပ်ထွေးစရာတွေရှိလိမ့်မယ်ပေါ့နော်ဒီ10လပိုင်းမှာဟုတ်ပြီအချစ်ရဲ့အိမ်အောင်ရေးနဲ့ပတ်သက်လို့ရှင်တော့မိသားစုမှာပျော်ရွှင်စရာတွေရှိတယ်အဝေးကိုသွားပြီးတော့အလုပ်သွားလုပ်နေတဲ့သူတွေခရီးသွားတဲ့သူတွေပြန်လာပြီးတော့မိသားစုတွေပေါင်းစည်းရတာမျိုးလေးတွေပြီးတော့မိသားစုနဲ့ပျော်ရွှင်ရတာမျိုးလေးတွေငွေကြေးပါလာမယ်ပေါ့နော်ဒါကြောင့်မို့ပျော်ရွှင်စရာတွေရှိတယ်အချစ်ရေးနဲ့ပတ်သက်လို့ရှင်လည်းပေါ့နော်စုံတွေ့ရမယ်ပေါ့လေနော်အချင်းနဲ့ပတ်သက်ရင်အခုမတွေ့ရတာကြားတာတို့တချို့အဝေးရချစ်သူတို့ဒီ10လပိုင်းမှာစုံတွေ့ရဖို့ရှိပါတယ်เนาะစနေသားသမီးတွေကဒါပြောစရာကောင်းပါတယ်စီးပွားရေးနဲ့ပတ်သက်လို့ရှိရင်တော့ကိုယ့်ကိုတိတ်ခါကြအောင်သူများတွေအထင်မြင်လွဲအောင်ဒီလိုမျိုးတပုတ်လွင်လွင်ပြောတာမျိုးလေးတွေအပြင်လောကမှာရှိနေတယ်เนาะအဲ့ဒီအတွက်ကိုစီးပွားရေးနဲ့ပတ်သက်ရင်တော့လက်တလုံးမှာကိုကစိတ်တော့ကရှိတယ်ငါ့တို့တော့ကိုနဲ့ဆက်ထူလောက်တာပဲဖြစ်ဖြစ်ကိုကိုယုံကြည်မှုသူများကနဲသွားတယ်ကိုကိုအထင်မြင်လွဲတာလေးတွေရှိသွားတယ်အဲ့ဒီအတွက်တော့စိတ်တော့ကရှိနေတယ်တို့ပြီးတော့ရိုးရပိုင်းပေါ့เนาะတို့ရိုးရနတ်တွေကိုးကွယ်တာပေါ့ရိုးရနတ်တွေကိုးကွယ်တဲ့သူတွေအတွက်ကတော့ရိုးရပိုင်းနဲ့ပတ်သက်ပြီးလိုအပ်ချက်ရှိတာမျိုးလေးတွေဒီလိုမျိုးလေးတွေ့ရတယ်ရှင်နော်စီးပွားရေးကတော့အဲ့လိုလုံးတင်လုံးထက်တာလေးပေါ့အဲ့လိုရိုးရနဲ့ပတ်သက်တာမျိုးတွေလုပ်လိုက်ပါလုပ်လိုက်လို့ရှင်တော့စီးပွားရေးကအရင်တော့လိုပဲမိမိကဥဆောင်ရပြီးတော့အောင်မြင်တဲ့စီးပွားရေးဖြစ်ပါလိမ့်မယ်နော်ပညာရေးနဲ့ပတ်သက်လို့ရှိရင်တော့ပညာပေါ့နော်ပညာနဲ့ပတ်သက်ပြီးလူငယ်ပိုင်းတွေပေါ့နော်ပညာရေးနဲ့ပတ်သက်ပြီးတော့ငွေကြေးပညာနဲ့ရှာတဲ့ငွေပေါ့နော်ထူးထူးခြားခြားလေးရမယ်နော်ဒါကတော့လူငယ်ပိုင်းတွေပြောတာပါနော်နောက်ပြီးတော့လည်းအကြီးအကဲတွေပေါ့နော်အကြီးအကဲတွေရဲ့စောင့်ရှောက်မှုတွေကုညီမှုတွေလမ်းပြမှုတွေနေရာပေးမှုတွေကိုလည်းရရှိမယ်ပညာရေးကအင်မတန်ကောင်းမွန်တယ်နော်ပညာရေးကပျော်စရာကောင်းတယ်ပညာရေးကလမ်းချောင်းပွင့်တယ်ပေါ့နော်စနေသားသမီးတွေအတွက်ကတော့အထူးသဖြင့်တော့လူငယ်တွေပေါ့နော်လူငယ်တွေအတွက်ကတော့ပို့ပြီးတော့အကျုံးဝင်တယ်ပေါ့ဒီစကားပေါ့နော်ဟုတ်ပြီနောက်ပြီးတော့လူကြီးပိုင်းတွေကိုကပညာသင်ကြားပေးတယ်ဆရာမတွေလူကြီးပိုင်းတွေဆိုလို့ရှိရင်လည်းကိုယ့်ရဲ့တပည့်တွေပေါ့နော်ကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့ပညာမွေးခံသားသမီးတွေကိုကိုကလမ်းပြပေးနိုင်လိမ့်မယ်ဒီ10လပိုင်းမှာတော့ကောင်းကောင်းပေါ့နော်10လပိုင်းမှာဟုတ်ပြီစနေသားသမီးတွေပေါ့နော်ခရီးသွားလာခြင်းကတော့ခရီးသွားမယ်ဆိုလို့ရှိရင်တပြက်စီးတစ်ချောင်းနော်သာသနာနယ်မြေတွေပဲဖြစ်ဖြစ်တကယ်လို့သာသနာနယ်မြေတွေမှာဝေးกว่าတဲ့ကျွတ်တို့နိုင်ငံရခြားဆိုရင်အဲ့လိုမျိုးအဆင်မပြေဘူးပေါ့နော်အဆင်မပြေလို့ရှိရင်တနေရမှာပေါ့တပြက်စီးတစ်ချောင်းတော့လှူသင့်တယ်ခရီးသွားမယ်ဆိုရင်အဲ့ဒီတပြက်စီးချောင်းလှူပြီးမှခရီးသွားပါအဲ့ဒါဆိုအောင်မြင်မယ်ဒီတိုင်းသွားရင်တော့လမ်းမှာအနှောက်အယှက်ရှိတယ်ပေါ့နော်အဟံတားတွေရှိတယ်အနှောက်အယှက်တွေရှိတယ်ဒါကခရီးသွားလာခြင်းပေါ့နော်ကဲဟုတ်ပါပြီခုဆိုလို့ရှိရင်2025ဆယ်လပိုင်းတလစာအတွက်စနေသားသမီးတွေရဲ့တလစာကံကြမ္မာကိုခံမှန်းအကြံပြုခြင်းကိုဒီမှာတင်အဆုံးသတ်လိုက်ပါပြီရှင်နော်နေရာဒေသအသီးသီးမှာတန်ညာကဆွေမျိုးတွေအားလုံးပဲစိတ်ချမ်းသာခန္ဓာကြီးကျန်းမာတောကအပူမီတွေကင်းဝေးပြီးတော့ကောင်းသောလျာဆန္ဒတွေပြည့်ဝကြစေဖို့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်ရှင်